မြန်မာနိုင်ငံသားတွေလုံခြုံရေးမှုတွေကိုစက်မှုစုံတွေမှာပုံမှန်မြောက်နယ်မှုဦးစားပေးဖိတ်ခေါ်သွားမယ်လို့မြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုကော်မရှင်ကပြောပါတယ်အာဂါသတင်းပေးပို့ထားပါတယ်ခင်ဗျာဒီနေ့မှာစက်မှုစုံတွေထပ်မံပေါ်ပေါက်လာတော့မှာဖြစ်တဲ့အတွက်အခုလိုပြည်ပရင်းနှီးမြှုပ်နှံမှုတွေတို့မြင့်ဖိတ်ခေါ်သွားဖို့စီစဉ်ထားတာပါလက်ရှိမှာစက်မှုစုံတွေထပ်မံပေါ်